အလုတ်ထွက်တာကိုတားလို့မရတော့မှမျက်နှာဖုံးနေကျွတ်ပြီးတော့တကယ်စိတ်ရင်းစိတ်မှန်နေထွက်လာကြတာဆိုတော့လေရဟမီနာဆန်ခုနီချီ Tiffany done This is not sponsored, okay? I'm just drinking it because why not? အဲ့တော့ဒီနေ့ဗီဒီယိုက education မဖြစ်ပါဘူးရှင်အမရဲ့အလောက်က drama ကိုပြောပြချင်တာပဲရှိပါတယ်ရှင်အချင်းရှိရဆိုလို့ရှင်နားထောင်ချင်တယ်ဆိုလို့ရှင်ကြည့်ပေးကြပါလို့အဲ့တော့အမကတထေးကိုပြောရတယ်မလားမဆိုလိုင်းရနေကျမလှုပ်ထွက်တော့မယ်နော်ဆိုဟုတ်လားဆီယမလေးငါတို့ပထမအောင်ဆုံး foreigner ဆိုတော့လေစိတ်မကောင်းပါဘူးနောက်နေ့ကျရင်ထွက်မှာမလားအမကိုထွက်စေချင်တယ်ကွာဒီလားဘာဖြစ်လဲဆိုတော့အမကသူတို့ control လုပ်လို့မရတာသူတို့ဂျပန်ဆီယမလို့ control မလုပ်လို့မရတာအဲ့တော့မပြန်ဖြေလိုက်တယ်မဟုတ်ဘူးနောက်2လကြာရင်ထွက်မှာလို့ဒီလားအဲ့နဲ့ဘာဖြစ်လို့လဲနင်ပြောနောက်နေ့မှထွက်မယ်ဆိုဘာညာကိုကငါဘယ်လို support ပေးရမလဲအဲ့နဲ့ကျမမဟုတ်ဘူးဆရာကျမနေမကောင်းလို့ကျမထွက်တော့မယ်ဆိုရဲဆိုတော့ personal attack တွေကိုလေဒီလား line မှာစာကြောင်းအရှည်ကြီးနဲ့လေရေးထားပြီးတော့နင် social media သုံးတာကိုငါတို့ကမသိကြအောင်ဆောင်ထားတယ်တလားတဲ့နဲ့ထွက်လို့2လလည်းနဲ့ထွက်လို့မရဘူးအနည်းဆုံး6လငါတို့ကအလုပ်သမားရေးရုံးမှာငါတို့ရဲ့လေပါလေ legal counselor နဲ့ငါတို့ကသွားတောင်းထားတာကိုငါတို့က approve ရပြီးသားအဲ့တော့နေနောက်နေ့မှထွက်မထွက်ရင် part time လုပ်ဆိုပြီးအမကိုပြောရဲကွာအဲ့ဒါကိုအမကဂယုမဆိုင်ဘူးဂယုမဆိုင်ပဲနဲ့အမမွေးနေ့မှာအမထွက်စာတင်လိုက်တယ်အဲ့တော့တခုရှိရဲမောင်လေးတို့ education တခုပါရောနော်သိလားအဲ့ထွက်စာမှာ2မျိုးရှိထိုင်းရှောက်တော်ကဲနဲ့ထိုင်းရှောက်ကိုနေခိုင်းဆိုတာထွက်ခွင့်တောင်းတာတော်ကဲဆိုတာထွက်မယ်လို့တတိပေးတာအဲ့တော့အမကထွက်မယ်လို့တတိပေးပြီးတော့အဲ့ဒါကိုတင်လိုက်တယ်တင်လိုက်ပြီးတော့အိမ်နေမှာ तू ကအမကိုမသိကြအောင်ဆောင်တယ်မသိကြအောင်ဆောင်တော့မှအိမ်ပြန်လာတော့ email ပြန်ပို့တယ်ပို့တော့မူလာတန်းကြောင်းရေးကျမတော့ထွက်တော့မယ်ဒီမှာကျမထွက်စာပါဆိုပြီးတော့တင်လိုက်ရော तू က email ကိုဂျပန်လိုပြန်ရေးထားတယ်အဲ့လိုဂျပန်လိုပြန်ရေးထားတာရသိရမလား personal ရေးလည်းအရင်ပါတယ်အမအဲ့ဒါကြီးမပြောဘူးသီလားအမေအဲ့ဒါမှတတိထားမိတာဘာလဲဆိုတော့အမရဲ့ Thai show ကိုတော်ကဲကိုသူရေးတာ Thai show ကိုနေကားရေးဆိုပြီးရေးထားတာသီလားအဲ့တော့ထွက်လို့မရဘူးအစားလို့ဒီတစ်ခါကျတော့ SNS ကိစ္စကို email မှာတော့မရေးထားတော့အဲ့နဲ့အမကလည်းလိုရင်းလို့ရှင်မဟုတ်လားဆရာလို့ကျမပထမ2လနဲ့ထွက်အောင်မလို့ပဲလို့ဒါပေမဲ့လို့ဆရာကိုယုံကျင်လို့ကျမလို့အလုပ်သမားရုံသွားပြီးမေးကြည့်လိုက်တယ်လို့အလုပ်သမားရုံကဆရာပြောထားတယ်မှန်ဘူးလို့ပြောတယ်လို့ငါလည်းရှင်းပဲဟုတ်တယ်ဟုတ်အဲ့တော့ကျမနှစ်ပတ်ထဲနဲ့ထွက်လို့ရတယ်လို့ပြောလို့အခုစိတ်ပြောင်းပြီးတော့အဲ့ဒါဒီလထွက်မယ်လို့လုပ်လိုက်တာဆိုပြီးတော့အဲ့တော့ तू ပြားရီတုံနေတာပေါ့ကွာဒီလားပြားရီရောဘရုံးတွေရောအကုန်တုတ်နောက်နေလဲကြားရောအမကိုခေါ်ပြီးတော့စကားတွေကိုသိရမလားထွက်ပြီးတော့မတားတော့ဘူးဆိုတော့တားလို့မရတော့ဘူးလဲဆိုတော့စူပါလေရောဘယ်ကနေစားလဲဆိုတော့လေ the monster break နင်ကဘာဖြစ်လို့3ခါတော့မှပြောင်းมาတယ်ထွက်မဲ့ဟာဟိုနင်ပြောတော့နင်နောက်နေ့မှထွက်မဲ့ဆိုတော့နင်နန်းချုပ်ကလေးတွေပြီးတော့မှနင်ထွက်မယ်လို့ပြောပြီးတော့ပြီးလည်းပြော Messenger ထဲမှာနင်က2လနဲ့ထွက်မယ်လို့ပြောပြီးအခုနင်ရဲ့ဟိုဟာထဲမှာresignation letter ထဲမှာဘာဖြစ်လို့2ပတ်ဖြေသွား2ပတ်မဟုတ်ဘူးလေမဒီလကုံမှထွက်မှာလေဒီလားအဲ့တော့အမလည်းပြောတာဗောကျမ2လနဲ့ထွက်မလို့ပဲဒါပေမဲ့ဆရာရဲ့စာဖတ်ပြီးကျမမှဟိုအလုပ်သမားရေးရုံသွားပြီးတော့2ပတ်ထဲနဲ့ထွက်လို့ရဆိုကျမအခုထွက်မယ်လို့လုပ်တာဘာညာကွေးကကျမရဲ့ကျမရေးကြအောင်ဘာညာကွေးကနဲ့အဲ့တော့ तू ကပြောတော့နေကဂရိမဒီရတာဘာလားညာလားဆိုဆရာလို့ကျမဘာမှပြောစရာမလိုဘူးလို့ဒီမှာလို့စာထဲမှာရှိရဲလို့စာရအတိုင်းကျမလုံးမယ်လို့အဲ့တော့အမကိုပြောလို့လည်းမရလည်းမရ personal attack တွေလုပ်ပါလေရောနဲ့နေငါတို့ကTikTok တွေပါ SNS မသုံးဖို့ဒါစီကန်းချက်ထဲမှာစီကန်းချက်လို့ပြောပေမဲ့လေဒီလားစီကန်းထဲမှာမပအောင်ဒီလားအမသုံးနေတာကိုသူတို့သိလို့ချက်ချင်းစီကန်းဆိုပြီးထုတ်လိုက်တာဒီလား so fucking shady အမ TikTok account 2ခုရှိရကွာပထမ account ကကျတော့အမ follower များတဲ့ account နောက် account တစ်ခုဖွင့်ထားတယ်နောက် account တစ်ခုဖွင့်ထားတယ်ဆိုတော့အမဂျပန်ရောက်တော့ကွာပထမ account ကမြန်မာနိုင်ငံဖွင့်ထားတဲ့အတွက်ကြောင့်မလို့ creator phone တွေပါမရလို့နောက် account ထပ်ဖွင့်ထားတယ်ကွာaccount ကသိပြီးတော့ active မလုပ်ဖြစ်ဘူးဖြစ်နေအလုပ်ကြောင်ပဲဒီလားအဲ့တော့ပထမ account ကိုပိတ်လိုက်သေးတယ်ခဏလောချလိုက်သေးတယ်အဲ့တော့နင်လောချရလေတဲ့နင်ပြောစီကန်းချက်ကိုနင်သိပြီးတော့လောချလိုက်တယ်လေတဲ့အမလည်းပြောလိုက်တယ်ကျမလောမချချင်လည်းရတယ်လို့သိလားဆီယာမတွေကတောင်းဆိုလို့ကျမတနာလို့မလည်းရှင်းပဲဂျပန်လိုပဲပြောအဲ့နေရာမှာဂျပန် and 0 level လောက်ရှိရသိလားဘလို့တွေထွက်လာမှလည်းမသိဘူးသိလား Q にめっちゃくちゃ上手になりました日本語ねကျမပိတ်စရာမလိုဘူးလို့အဲ့တော့အမကသူတို့နဲ့ခဏရန်ပြရတယ်ကွာသိလားဘာဖြစ်လို့လဲဆိုတော့သူတို့က illegal ကိစ္စတွေလုပ်နေတာလုပ်နေတယ်ဆိုတော့ကွာသိလားအလုပ်သမားတွေကိုအများကြီးခိုင်းတော့ over ထိုင်ခြင်းမရတာတွေအဲ့လိုမျိုးတွေရှိတော့အမတို့ကခဏစကားအခြေတင်ဖြစ်ပြီးတယ်အဲ့အခြေတင်ဖြစ်တိုင်းသူတို့ကအမရဲ့ social media အကြောင်းအမရဲ့ personal အကြောင်းထည့်ပြောရကွာ
အရင်ကတော့အမကိုမကြိုက်လို့ရှင်ကိုမဟုတ်တာပြောလို့ရှင်အမလည်းပြန်ပြောတတ်တယ်လို့သိလားဒီခေါက်ကျတော့ I was so calm saint အဲ့တော့ပြောတယ်ကျမအဲ့နေရပြောရလေလို့ပထမ argument တော့ကွာအဲ့နေရပြောရလေကျမရဲ့ social media ကိုကျမတော့မချဘူးလို့ပြီးတော့အဲ့နေရလေကျမထွက်မယ်လို့ပြောရလေလို့အဲ့ဒါနေကဘာလို့မထွက်တာလဲဆရာမထွက်ခိုင်းတာလို့ဆရာမထွက်ဘဲနဲ့အတင်းတောင်းဆိုပြီးတော့ဆက်ပြီးတော့လှုပ်ပါအောင်လို့ပြောတော့ကျမမထွက်တာလေလို့အဲ့တော့နင်းအဲ့နေကနေကစာမမတင်တာစာတင်လို့ရတယ်လို့ကြည့်ကြကျမအခုစာတင်ပြီလို့သိလားအဲ့လိုပြောတော့အမမျိုးစုံပြောမယ်အမလည်းကျမကိုကြိုက်လို့ထင်လို့ရတယ်ကျမစာထဲမှာရေးထားပြီးပြီသိလားအဲ့တော့သူပြောလို့များများ personal tag နောက်တစ်ခုနင်းရတဲ့အိမ်ပြောင်းပါလားတဲ့အဲ့ကျမကိစ္စလို့နင်းအိမ်မပြောင်းနဲ့နင်းကအလုပ်ထွက်ပြီးတော့ကျမ်းမာလာပြီးတော့ရှောက်သွားနေလို့ရှင်သူများတွေအမတော်မြင်မှာပေါ့မတော်ဘူးလေတဲ့မဲဝါကိုနီနာနီမစီရောတို့ and then အမကနေကျမ်းမာခြင်းတို့အလုပ်ထွက်ပါလေဆိုမှမကျမ်းမာပဲနေမှာလားအဲ့တော့သူတို့ကိုပြောလိုက်တယ်အလုပ်ထွက်တော့ကျမကျမ်းမာလာမှာလေလို့ကျမ်းမာခြင်းတို့အလုပ်ထွက်တာလေလို့အမှန်တရားတွေကိုဘာလို့ပြောနေရလဲလို့ဖြစ်ရှင်တော့ချစ်လေးတို့ရဲ့သူတို့လိုမျိုးဆာမူရိုင်းခေတ်ကဆီယာမိုက်လို့မဟုတ်ပဲလားမဖလန် I'm like so motherfucking hot and they don't like it so they want me to move because အမတို့နာမှာမိဘတွေအများကြီးနေကြတာဆိုတော့လေသီလား so I don't give a fuck I'm my life CEO honestly so I don't give a fuck about what other people think of me အဲ့လိုလုံးဝပြောလွယ်မရလဲမရရောအမရဲ့နာရက်ဒီစီကိုလှည့်သွားပါရောဘာဖြစ်လို့လဲဆိုတော့အမရဲ့ထွက်စာထဲမှာကျမထွက်လို့ရှိရင်ကျမမှာကြံသေးရဲ့နာရက်တွေကိုကျမအသက်ကိုပေးပါဆိုပြီးတော့ဒါဥပဒေထဲမှာကွာသီလားအလုပ်သမားတွေကလေတစ်နှစ်နှစ်နှစ်အမနှစ်နှစ်ရှိပြီဆိုတော့17ရက်ရတယ်ကွာသီလားအဲ့တော့အမ17ရက်လုံးခွင့်မယူပါသေးတဲ့အတွက်ကြံတဲ့ရက်တွေကိုအမပိုင်တယ်လေသီလားအဲ့ဒါကိုသူတို့ကမကျင်တယ်ဘူးမကျင်တယ်ပဲလားနင်ကတစ်နေ့လုံးလုံးမလုပ်ရသေးဘူးအဲ့တော့နင်ကဧပြီကနေဗဒနာဘယ်နဲ့လောက်ထားသေးတယ်အဲ့လောက်ထားတဲ့နေ့မှာ3.6ရက်ပဲနေ့မှာပိုင်ဆိုင်ခွင့်ရှိရဆိုတော့ဆရာကျမသိတဲ့ဥပဒေမဟုတ်ဘူးဒီလားကျမသိတဲ့ဥပဒေမဟုတ်ဘူးဆိုတော့ငါမှ lawyer ရှိရငါမှရှေ့နေရှိရငါသူ့ဖုန်းဆက်လက်မေးလို့ရတယ်ဆက်မေးလိုက်လေဆရာလို့ဆက်မေးလိုက်လို့ဒီလားအမ back and forth ဖြစ်ပြီးတော့ तू ကဖုန်းဆက်ပြီးတော့မေးတယ်ကွာမေးတော့ရှေ့နေကဘာပြောလဲချင်းလဲဟုတ်တယ်အဲ့ရက်တည်းကအမနဲ့ဆိုင်နေဆိုပြီးတော့မ17ရက်လုံးရမယ်ကိစ္စကွာဒီလားအဲ့တော့အဲ့လေကြာအဲ့ဆိုလည်းငါဖုန်းဆက်လက်မိပြီးတော့နင့်ကငါဆိုရှင်17ရက်ပေးမယ်နင်ငါ့ကိုကျေးဇူးတင်ရမယ်တဲ့ hello အဲ့တော့အမလည်းပြောလိုက်တယ်ကျမဘာလို့ကျေးဇူးတင်ရမှာလဲလို့နာဆရာမကြိုက်ဘူးပြောလို့ရှင်လည်းမရဘူးလေဒါဥပဒေမဟုတ်လို့လေလို့ဆရာကျမကိုဒါအခွင့်အရေးပေးနေမှာမဟုတ်ဘူးဆရာလုပ်တင်တာကိုလုပ်နေတာဘာလို့ငါကျေးဇူးတင်ရမှာလဲနင်ချတ်တော့ why the fuck I have to this motherfuckers are so getting annoying by the way အမသူတရားတဲ့စကားပြောတာမဟုတ်သူ့ manager မှလည်းရှိရဲသူ့ manager မှပိုဆိုးတဲ့သူထက်ကိုလေဒီလားအဲ့ဆိုရ psycho ပတ်မှာဒီလားအဲ့အကြောင်းမှခဏနေကြရင်ပြောပြမယ်အဲ့တော့ကျောင်းရ drama ထဲမှာဘာရှိရဲဆိုတော့အမတို့ကအင်္ဂိတ်စာတင်တာကွာသိလားအင်္ဂိတ်စာတင်ပြီးတော့လူမလောက်လို့ရှင်တို့ကလေအမကိုမျိုးစုံခိုင်းတယ်ကွာသိလားကာယလည်းခိုင်းတယ်တင်ချာလည်းလုတ်ခိုင်းတယ်တို့ရဲ့ဂျပန်ဟီရာကာနာတွေခတာကာနာတွေလည်းအမကလေးတွေကိုတင်ရတယ်မျိုးစုံလုပ်ရတယ်ကွာအကုန်လုံးလုပ်ရတယ်အမှန်တော့အမကလေဟိုီကူရှိ license မရှိဘူးကွာဟိုီကူရှိဆိုတော့ကလေးထိန်းတဲ့ license ကွာအဲ့လို license မရှိရလို့ဆိုလုပ်လို့မရဘူးဒါပေမဲ့အမအင်္ဂိတ်စာတင်ဖို့တော့ license ရရှိရTresor diploma ရယ်ပြီးလို့ရှင် ECD ရယ်ဆိုပြီးရှိရကွာအမအဲ့ဆိုရှင်အင်္ဂိတ်စာတခြားတင်လို့ရတယ်သူကအင်္ဂိတ်ဆရာမနဲ့ခန့်ထားပြီးတော့ဆရာမဆိုပြီးတော့မျိုးစုံခိုင်းတယ်ကွာအမကိုသိလားအဲ့ဒီတော့ကလေးတွေရေကူးကောင်သွားတဲ့နေတို့သူတို့ကကလေးတွေကလေပြောပါလေကွင်းစင်းတဲ့နေဆိုပြီးတော့ရှိရကွာတိလားအာလူးလေးနှုတ်ရတာလို့သူတို့မုံညင်းတွေနှုတ်ရတာလို့အိမ်နေရှိအိမ်နေကြတော့အင်္ဂိတ်စာအချိန်မရှိဘူးကွာမနေ့တနေ့ကဆိုအမမလိုက်ရတယ်ဒါပေမဲ့ဒီနေ့ကျတော့အမတို့နွေရာသီကျောင်းပိတ်ရက်တွေမှာထည့်ခြင်းနဲ့ဆိုပြီးတော့သူတို့ကအင်းနေကိုမလာခိုင်းအမပြောကျမနွေရာသီကျောင်းပိတ်ရက်မှာရက်ရှည်လိုချင်လို့ကျမဒီနေ့လာခြင်းနဲ့အလုပ်လုပ်ခြင်းနဲ့အလုပ်လာလုပ်ခြင်းနဲ့ဆိုမှသူတို့ကအတင်းကိုနားခိုင်းတယ်ကွာနားခိုင်းပြီးအဲ့နာရက်ကိုတိလားနွေဦးကျောင်းပိတ်ရက်တွေထဲမှာဗာလဲအစားထိုးထည့်ခြင်းနဲ့ဆိုတော့ကဲအဲ့ဆိုလဲပြီးတော့လုပ်ဆိုပြီးတော့အဲ့လိုလုပ်ခိုင်းလိုက်တယ်ကွာလုပ်ခိုင်းလိုက်ပြီးတော့အဲ့မှာနင်းနဲ့အလုပ်မစင်းတာ4ရက်ရှိရဲ့အဲ့4ရက်ကိုနင်းရဲ့ paid vacation ဆိုတာကွာတိလား17ရက်အမရတယ်မလားဒါဗာလဲပတ်စံရပြီးသားနားရဲ့ခွင့်ရက်17ရက်လေတိလားအဲ့17ရက်ထဲကနေတဲ့
နှုတ်မဲ့အမကွာတည်းကနေမကောင်းဖြစ်တာရဲ့ပြီးတော့ new gown သွားလာရဲ့ပြီးလို့ရှင်ဟိုဗာလေ interview ဖြစ်ဖို့အတွက်ကိုပိတ်ရက်တွေပါတခါကြရင်ယူထားတော့အမဟို9ရက်10ရက်ခွဲလောက်ရှိရကွာမသိလားကျန်တဲ့2ရက်ခွဲကိုသူတို့ကထည့်ကျင်တယ်ဆိုပေမဲ့ဘာလို့ကျမရဲ့ဟာကိုကျမရဲ့ခွင့်ရက်ကိုယူมาလဲလို့ကျမခွင့်ရက်ကိုဆရာတို့ဆရာမတို့အဲ့လိုမျိုးကျမအောင်မမေးဘဲနဲ့ယူလို့မရဘူးလေဒါဥပဒေနဲ့ညှိတယ်လေဟုတ်တယ်ဟုတ်အဲ့အမရဲ့ခွင့်ရက်တွေအမနဲ့ပဲဆိုင်တယ်လေအမဆုံးဖြတ်တာသူတို့ကလေမနေ့ကလည်းအမကိုလေနှွေးရသည်ပိတ်ရက်ဆိုပြီးတော့3ရက်ဆိုပြီးတော့ချရေးလိုက်တယ်လားအမခွင့်ရက်တွေမရအောင်လို့လေသိလားအဲ့လိုမျိုးသူတို့ကလေအရန်ရှိတ်တွေလောက်တာကွာသိလားဂျပန်ဆရာကြီးဆရာမတွေကသူတို့အမတို့လိုမျိုး vocal နဲ့ပြန်မပြောရဘူးအရန်အောင်ကြောက်နေကြတယ်ဆိုတော့အမတို့လည်းလုပ်လို့ရတဲ့အထင်မျိုးသူတို့ကလုပ်တယ်ကွာသိလားလုပ်ပြီးတော့အိမ်မှာဘာလို့ကျမခွင့်ရတဲ့ယူရမှာလဲလို့အဲ့ကျမလိုချင်တဲ့ပိတ်ရမဟုတ်ဘူးလေလို့ဆရာတို့ဆရာမတို့ကအလုံးမရှိဘူးဆိုပြောအတင်းနာခိုင်းတာလေလို့ဒီလားအဲ့တော့တဲ့နင်လုံးနေတာတဲ့ဟိုသူများတဲ့ကိုနဲနေတယ်လေတဲ့အဲ့တော့နင်ဘလို့ပြန်ဖြစ်မလဲလို့ဘလို့ဖြစ်ရမလဲလို့ကဲအဲ့ဆိုနွေရာသီကျောင်းပိတ်ရမှာဖြစ်မလားလို့ဖြစ်လို့မရတော့လေဒီလား shift တက်ပြေးသွားပြီဆိုတော့အဲ့တော့တဲ့နင်းနဲ့အလုပ်ထွက်လို့ရှိရင်နဲ့ပတ်စံအပြည့်မရဘူးလို့မရဘူးလို့ကျမရပိုင်ပြောကျမကမရလို့ရှင်မရုံသွားမှာလို့မလည်းအဲ့လိုပဲရှင်းအောင်ပဲပြောတာသိလားအဲ့တော့နင်းနဲ့ဒီမှာမလာတာတဲ့ဘယ်လိုလုပ်မလဲကျမရဲ့ဆုံးမြတ်တယ်မလားမဟုတ်ဘူးမလာခိုင်းတော့မလာလေလို့သိလားအဲ့တော့တဲ့နင်းရတဲ့အလုပ်ရဲ့အရက်ကလည်းမပြည့်ဘူးလေမပြည့်ပဲလို့အဲ့ဆိုဘယ်မှာထက်ဖြစ်မလဲကျမထွက်တော့မယ်လေလို့ကျမဒီလားထွက်တော့မယ်ဆိုဘယ်မှာထွက်ဖြစ်မလဲလို့ so fucking annoying ဖြစ်တော့အမပထမဆုံး foreigner ဆရာမအမနဲ့တို့ကအင်္ဂလိပ်စာစတင်တာကွာသိလားအင်္ဂလိပ်စာ curriculum အမနဲ့စတာကွာဒါပေမဲ့အဖြူမလေးတယောက်ရှိတယ်အဖြူမလေးကစပင်ကအဲ့ကောင်မလေးအရန်တော်တယ်ဆိုပေမဲ့တို့ကလေသိလားအမက Southeast Asian မဟုတ်လို့တို့ရဲ့မသိစိတ်ထဲကခွဲခြားဆက်ဆံတယ်သိလားအဲ့တော့အဖြူမလေးနဲ့အမ2ယောက်လုံးပိတ်တယ်ကွာသိလား2ယောက်လုံးအင်္ဂလိပ်စာဆရာမကြီးဆိုတော့ကွာသိလားအဲ့တော့ဘလိုမျိုးဟိုဗာလဲရှင်ပြီးတော့ပြောလဲဆိုတော့အဲ့ဆရာမကသူခွင့်ရတယ်သူ့ရဲ့အဲ့ရက်တွေကိုသူ့ရဲ့ဟိုခွင့်ရထဲမှာယူထားတာသူကငါတို့စီကံလိုက်လာတယ်နင်ကဘာလို့စီကံလိုက်လာနေဆိုကျမက तू မဟုတ်ဘူးလေလို့နောက်ပြီးတော့ तू ကလည်းကျမလိုလုပ်တာလို့အဲ့ဒါအတင်းညင်းတာမောင်လေးကိုညီမလို့လေမဟုတ်ဘူး तू ကသူတို့လုပ်လေအမလည်းစိတ်လည်းမရှိဘူးโอเคအဲ့ဆိုအဲ့ဆီအမကိုခေါ်လိုက်ကျမခေါ်လိုက်မယ်ဆိုပြီးခေါ်လိုက်တော့အဲ့ဖြူမလေးကရောက်လာပြီးအမပြောတယ်ကဲနင်ပြောပြလိုက်ဆိုသူပြောတဲ့အဖြေနဲ့အမနဲ့ဖြေနေအတူတူပဲကွာအဲ့တော့ကြာမှလေးဒီလားပထမလေအမကိုနင်မယူမလားမယူရင်စာရွက်ထဲမှာရေးစာရွက်ထဲမှာမရေးဆိုရအဲ့လိုမျိုးဒေါသထွက်တဲ့မျက်နှာရည်နဲ့လေဒီလားပြောအဖြူမကလည်းအမလိုပြောလို့ချက်ချင်းကိုလေတန်းပြောင်းပြီးတော့လေဟုတ်လားအော်ငါထင်တာလေးဒီလားနင်ကဟိုပါလေနင်ရဲ့ခွင့်ရထဲကနေယူလိုက်လို့ငါထင်တာဟုတ်လား sorry ပါနော်ဆိုဖြူမကို तू ကတောင်းပန်နေတာအဲ့နဲ့အမလည်းစိတ်ဆိုးပြောရတာပေါ့ဘာဖြစ်လို့ဆရာတို့တောင်းပန်နေရလဲကျမကိုတောင်းပန်ရမှာမဟုတ်ဘူးလားလို့အဲ့လိုပြောအမကိုပြန်တောင်းပန်တယ်မတောင်းပန်ခြင်းနဲ့သိလားဒါပေမဲ့သူ့ရဲ့ manager မလေအဲ့သွေးဆုပ်ဖို့ကောင်မလေသိလားငါလည်းအဲ့လိုပဲခေါ်လိုက်တော့အမစိတ်ထားမကောင်းသူကလေသိလားဂျပန်နေလည်းသူ့ကိုမကြိုက်ဘူးအမလည်းသူ့ကိုမကြိုက်ဘူးသိလားအမသူ့ကိုဂျပန်လူမျိုးမဟုတ်လို့ပြောတာမဟုတ်ဘူးသိလား तू ကစိတ်ထားမကောင်းအဲ့တော့ तू ကညာနေတာကိုတိနေလေအဲ့တော့ဆရာကလည်းကောင်းတဲ့လူမဟုတ်ဘူးဆိုမဲ့ तू ကတွေ့ဝေနေရကွာသိလားအမတတိယလည်းတွေ့ဝေနေတယ် तू က manager ဆိုတော့လေသိလားအဲ့ manager မတိနေအမကိုညာနေအဲ့တော့အဖြူမရောက်လို့ပေါ့သွားရောတတိယလေသိလားအုံမလို့အုံမဝင်ပြီးတော့လေသိလားအရှက်ကိုမရှိအဲ့တော့ तू ကကြတော့လေတိနေကိုလေ guilt စိတ်ကိုမရှိရသေးလားနောက်တစ်ခုထည့်ပြီးညာရသေးလားမဟုတ်ဘူးအဖြူမလေးအဲ့ဆီယာမကြတော့ तू ကကြိုပြီးတော့ तू ကနာရက်တွေကိုယူထားတော့ तू ကလေစီကောင်းလိုက်နာတယ်ဘာညာနဲ့ like what the fuck bitch what the fuck အဲ့မှာအဆက်တရားလေးဒီလားလုံးဝဟောမဖြစ်ဘူးဒီလားအဲ့မှာရန်ဖြစ်လိုက်ပြန်ပြောလိုက်ရန်ဖြစ်လိုက်ပြန်ပြောလိုက်နေလေဒီလားအဲ့မှာအဲ့ manager မကလေဒီလားရန်ဖြစ်နေနဲ့ဟိဆိုပြထရီရဒီလားထရီရောလေအမလည်းစိတ်မရှိတော့လေဘာလို့ရည်နေရလဲလို့ငါလည်းသူတို့ဂျပန်နေနဲ့ငါလည်းသူ့ဘာသူဒီမှာ10နှစ်မကလို့260ပဲသူ့ဘာသူအလုပ်ပါစေအမပညာသက်ဆိုအမသိတယ်အမမဟုတ်တာမလုပ်ဘူးဆိုတာအမသိတယ်ဒီလားအဲ့တော့ဘာလို့ရည်နေရလဲလို့ဒါရည်စရာမဟုတ်ဘူးလေလို့အဲ့လိုမျိုးရည်ရဲဆိုတာစရဲတဲ့စီရောရိုင်းနေပေါ့ကွာသိလားအဲ့တော့အမ तू ကရိုင်းတာမဟုတ်ဘူးအမရိုင်းတာအမမသိချင်ဆောင်တယ်ဒီဘက်ကလှည့်နေလိုက်တယ်သိလားပြီးတော့ so မင်းတို့ဆိုင်なんですけど本当にပြီးလဲပြောနင်လှုပ်တဲ့အလုပ်ကမကောင်းနင်လှုပ်တဲ့အလုပ်ရက်ကဒီလိုပုံစံမျိုးကရိုင်းနေငါနင်းကိုကူညီပေးလို့မရအောင်နင် retirement နေပါမရဘူးအမပြောလိုက်တာရှင်းလေးကျမကဘလူမြင်ကျမကယူမစားဘူးကျမကသူများမဟုတ်တာမလို့ကျမမညာဘူးအဲ့တော့ကျမကိုကျမလူတော်လူကောင်းလို့ညီမကျမအမှတ်တယ်အမစိတ်ထားမကောင်းပါဘူးလို့ညီမလို့အမစိတ်ထားမကောင်းဒါပေမဲ့အမရဲ့အကျိုးအတွက်သူများကိုမယုံပါဘူးသိလားသူများမဟုတ်တာမလုပ်ဘူးမလိန်ညာဘူး
အမသူများကိုမကူညီနိုင်လို့မကူညီယူရှိမယ်အမအကျိုးအတွက်သူများကိုညာပြီးတော့အသုံးမချအောင်သူတို့ကအဲ့လိုလုပ်နေတာလေသူတို့ကလုပ်နေတာလေဒီလားအမမလုပ်ဘူးလေအဲ့တော့အမကိုဘလို့မြင်အမမောင်လေးတို့ညီမလေးအမ contact video ရိုက်တာလေ2014နှစ်ထဲကအဲ့တော့စဉ်းစားကြည့်အမ hate comment တွေရတာမှထောင်နဲ့ချီပြီးတော့သူတို့လောက်ကတော့စပြော့ပဲ like bitch where you at I don't see you ပြောလို့လည်းများနောက်ဆုံးအင်းနဲ့ဆီယမကဘလို့လုပ်ချင်တာလဲတဲ့ဘလို့လုပ်ချင်တာလဲလို့ကျမလုပ်ချင်တာဟာဟိုမှာထွက်စာထဲမှာရေးထားတယ်လေလို့စာထဲမှာအကုန်ရေးထားတယ်လေလို့အဲ့တော့ဆရာတို့ဆရာမတို့ဘလို့လုပ်ချင်တာလဲလို့ဆရာတို့ဆရာမတို့ကျမကိုစကားပြောချင်တယ်ဆိုတော့ကျမဒီမှာရှိနေရတယ်လို့ဘလို့လုပ်ချင်တာလဲလို့အဲ့တော့အဲ့ဆောကဘလို့အဲ့ရုပ်ဆိုးမကြီးရလေဒီလားငါအမလေးဆရာ sorry ပါနော် off topic အမကောင်မလေးတွေသဘောကျရသေးလားအမဂေးနေရဒါပေမဲ့လေအမသူ့ရုပ်ကိုကြည့်လို့ရှင်လေဒီလားလုံးဝဟို like စိတ်ထားနှလုံးသားမကောင်းတဲ့လူကလေဒီလားအပြင်ပိုင်းရုပ်လည်းကြည့်လို့လုံးဝမကောင်းဒီလားသူပါသူ plastic surgery လေးထောင်တောင်းတန်မကောင်းလို့ထည့်ထားလေကြည့်လို့မရဘူးဒီလားမပြုံးတော့ဘူးသူတို့ကလေပြီးတော့အမကသူတို့ပြန်မေးလိုက်တယ်ဆရာတို့ဆင်မတို့ကဘလို့လုပ်ချင်တာလဲလို့ဘလို့လုပ်ချင်တာလဲလို့အင်းနဲ့ငါတို့ကနင့်ကိုလည်းစီကန်းအချက်အတိုင်းနဲ့လိုက်နာစေချင်တာအဲ့စီကန်းနေသူတို့ပြောရစီကန်းနေရလေဒီလားချက်ချင်းအဲ့နေရာမှာနေသူတို့ထုတ်လိုက်တဲ့ဟာဒီလားအဲ့လိုမျိုးအဲ့တော့အမကပြောလိုက်တယ်အစီကန်းချက်အတိုင်းလိုက်နာစေချင်တာလားလို့ကျမတို့ဥပဒေတိုင်းပဲလိုက်နာမယ်လို့ that shut her fucking mouth and I was so happy about that အဲ့ဒါဆိုလို့ရှိရင်နေရရင်တာဝန်နေမယူလားဘာလားညာလားနေရတယ်နေလောက်ရမယ်တာဝန်နေရှိရလေတဲ့နေရတယ်အမဟိုမောင်လေးရဲ့ညီမလေးတို့ရဲ့အမကိုလေ HR group ထဲမှာလည်းထည့်ထားတယ်တခြားအင်္ဂလိပ်စာဆရာမအစ်စ်တွေလာလို့ရှိရင်အမလည်းသူတို့ interview ပေးရတယ်ဒီလားအဲ့တော့အမကိုအဲ့အကြောင်းကြီးလည်းပြောအနမပြောရဲလေကျမအင်္ဂလိပ်ဆရာမကျမရဲ့တာဝန်ကအင်္ဂလိပ်စာသင်ဖို့ပဲနေရဒီ group ထဲမှာရှိလေဟို group ထဲမှာရှိရလေဆိုကျမသမားနဲ့ကျမဝင်တာမဟုတ်ဆရာတို့ထည့်ထားကိုကျမရအောင်နေတာနေရပါလေအင်္ဂလိပ်စာပဲတင်တာမဟုတ်လေနေရဟိုစာလည်းတင်တယ်ဒီစာလည်းတင်တယ်ဆိုတော့ကျမကိုလောက်ခိုင်းလို့လောက်တာလေလို့ကျမကိုလောက်ခိုင်းလို့လောက်တာလေလို့ဘာညောင်ကြီးကပြောလို့မရတော့အမကလည်းအဲ့ဟိုဘာလဲအဲ့ဒီ resignation နဲ့ပဲအမလည်းပြောတာကျမ resignation စာထဲမှာရှိရဖြစ်ချင်တော့မောင်လေးတို့ညီမလေးအဲ့အမရဲ့ဟိုစာအိတ်ထဲမှာဟိုစာအိတ်ကရက်ဆွဲနဲ့အသေးအစာရက်ဆွဲနဲ့မှားနေတယ်အမကလည်းဒီလားခါကြလို့ရှမ်းတယ်အဲ့တော့ तू ကအဲ့ဒါကိုထောက်တယ်အနမလည်းပြောရတယ်ဆရာဆိုကျမလက်မှတ်ထိုးတာစာအိတ်မဟုတ်စာရွက်လို့အဲ့တော့စာရွက်ထဲကအတိတ်ကအမှန်လို့ဒီလားအဲ့လိုပြောကွာဒီလားအမောက်အတင်းကိုထိုးနေတာအဲ့ဒီ2နာရီလောက်ရှိရတခြားဆီယမ်မကြီးလည်းအကုန်ကြားရသေးလားအဲ့လေကြားကြလေသူတို့ကအဲ့ဆိုရှင်နင့်ငါတို့ကအဲ့စတဲ့ရချင်မှရမှာနင်ကဘာဖြစ်တယ်ညာဖြစ်တယ်ပြောလဲပြောအမဟုတ်လားလို့ဆရာတို့ဆရာမလုတ်တင်တာလို့ကျမလည်းလုတ်တင်တာလို့မယ်ကျမရပိုင်ခွင့်နဲ့မရလို့ရှင်ကျမကတော့ရုံးဝင်သွားမှာပဲလို့အဲ့နဲ့သူကပြောလဲဆိုတော့ပြောလိုက်နေ့တငယ်ချင်းမေးလိုက်ဘယ်တငယ်ချင်းလဲအမကလေဒီလားအဲ့စာရွက်ရေးလာတာအမတငယ်ချင်းအမကိုလည်းရေးတင်တာလေးကုပေးတာရှိရကွာဒီလားဒါပေမဲ့အမကတကယ်ကိုရုံးဝင်သွားပြောကောင်ဆယ်လာအောင်မေးပြီးလုတ်တင်မလုတ်တင်ကိုအမတိုင်မြင်ပြီးတော့ဒီကိုလာတာအဲ့တော့အမပြောလိုက်ဘယ်တငယ်ချင်းလဲကျမသွားမိတာကောင်ဆယ်လာနော်ဒီလားရုံးကကောင်ဆယ်လာအဲ့တော့မှလေဒီလားဘာဖြစ်တယ်ညာဖြစ်တယ်အမလည်းအားနဲ့လုံးဝမခံနိုင်တော့တဲ့အချိန်ကြမှာကဲအားဆိုလို့ရှိရင်လည်းကျမလည်းလို့တရက်ကို9နာရီလောက်တဲ့ဟာကိုလို့ရုံးအောင်ကျမသွားပြောလိုက်မယ်လို့အဲ့လိုပြောတော့မှလေအချိုးတွေကပြင်သွားလိုက်တာဆိုလေဒီလားနောက်ပိုင်းလဲကြာကဲလုတ်ပေးလိုက်တော့သူ17ရက်ပေးလိုက်တော့ဘာဖြစ်တယ်ညာဖြစ်တယ်နဲ့အလျှော့ပေးလိုက်တာဆရာအမကိုစကားပြောရင်တော့သူလက်တွေတုံးနေတာဆိုတာလေအမကတော့ AC ပဲအမမလုပ်ထားတာသိလားအဲ့တော့you know like အဆုံးသက်ကတော့အမရဲ့အောင်မြင်မှုပဲလို့တော့ပြောချင်တာပေါ့လေဒီလား Oh my god I cannot be so proud of myself အမှန်တိုင်းပြောရမယ်ဆို तू ကအမကိုလုံးဝမထွက်စေချင်ဘူးကွာအမကိုထွက်လိုက်ပြီဆိုလို့ရှင်အင်္ဂလိပ်စာမှာလေဒီလားအမအရန်ကိုစူးစမ်းထားတာကွာဒီလားအမကလေးတွေကိုလည်းအမ3ညကနေစပြီးတော့ဒီအချိန်ကြီးရအောင်အမလောက်ထားတာအမတခြားအင်္ဂလိပ်ဆရာမရဲ့ထဲဂျပန်လိုလည်းမဟုတ်ရတယ်ပြီးတော့သူတို့ရဲ့ဟိုအတန်းပိုင်နေနီးတိုင်းကလေးတွေကိုအမဂျပန်နီးနေလည်းတင်တယ်ကွာဒီလားဘယ်လိုခေါ်မလဲဟိုစာတင်နေတဲ့အချိန်ကြလို့ရှင်တော့ lesson plan အတိုင်းပဲတင်no you know like American culture ဒါမဲ့နှုတ်ဆက်တာတွေပါရစားお疲れ様お願いいたしますありがとうございますしてかっこいいですねいろいろやら you know what I mean အဲ့တော့အမနောက်တလားဆိုလို့ရှင်သူတို့ကကွာကလေးအငယ်လေးပါတင်တော့မယ်အမှန်တိုင်းပြောရလို့ရှင်အမကသူတို့ personal လည်းပါတယ်အလုပ်ကိုထွက်တာဒါပေမဲ့အလုပ်ကလေဒီလို overtime ချင်းမရတာရယ်ပြီးတော့ annual leave က106ရက်ပဲရှိရကွာပြီးတော့ဒီ
summer holiday တွေ winter vacation တွေရတယ်လို့ဒါပြောထားရမှာတရက်ကို9နာရီထမင်းစားချိန်ရအစားကွာဒီလား7မိနစ်လောက်ပဲဟိုကလေးတွေနဲ့အတူတူစားရတယ်အဲ့လိုဆိုရှင်လည်းကလေးတွေကိုဒီလားအမြဲတမ်းစောင့်ကြည့်နေရတယ်ကွာအဲ့တော့တေချာနားရတယ်မတူးကွာအဲ့တော့တရက်ကို9နာရီစတိုက်လုပ်ရတယ်ကွာဥပဒေရ8နာရီပဲ8နာရီထက်ကျော်ရရင် overtime အဲ့ overtime ကြီးလည်းမရအောင်နောက်တစ်ခုကအမရဲ့လစာလေဒီလားအဖြူရထက်နည်းတယ်အမရဲ့လစာအဖြူရထက်နည်းတယ်အမတို့ရဲ့စီနီယာဆိုတာရိုးရိုးတန်းတန်းဆိုလစာပုံများမှာကွာဒီလားလစာပုံများတာကိုထားလိုက်အောင်သူတို့နဲ့တော့မတူသူတို့တောင်ပုံနေအဲ့တော့အမကို appreciate မလုပ်တဲ့ company မှာမလုပ်ချင်တယ်ထင်လားအဲ့တော့အမကလေးတွေတခုခုဖြစ်မယ်အမမရှိလို့ရှင်ငိမ့်စာကြီးကြောက်ကြောက်တွေဖြစ်မယ်ဆိုရင်အမကိုပို့ပြီးကျူးဆိုင်တယ်အဲ့တော့သူတို့ကအမကိုဝါကာမမလို့ပြောရဲဆိုရင်အမကိုမဆောက်ရှောင်ရင်သူတို့ကလာဆောက်ရှောက်ပေးမှာလားအထူးသဖြင့်အမတထေးကတထေးပြီလားသူကလေကြောင်းနေလဲပိုင်နေပြီးလို့ရှင်သူကနတ်ကွန်းနေလဲပိုင်နေသူကနတ်ကွန်းရဲ့တီတာဖုံးကြီးလိုမျိုး prius ကွာတီလားလို့ရှင် तू ကလေကွင်းအကြီးရဲ့အိတ်ကွင်းမှာကွာတီလားဟိုရှိုးကကိုတခုရှိရကွာတီလားအမူလာတန်းကျောင်းတခုရှိရအိမ်မူလာတန်းကျောင်းကလာစား तू ရတယ်ဒီကွင်းငှာကွင်းရောပြီးတော့ तू 7-Eleven နေရောဟိုပါလေ family မတွေရောပိုင်နိုင်ရှိရ तू မှာ business တွေအများကြီးပဲအဲ့တော့တခုဖြစ်ရင် तू က AC ပဲဟုတ်တယ်ဟုတ်ပတ်စံရှိတယ်ငါတို့ကမရှိဘူးငါတို့ကလက်လုံလက်စားလေးဒီလားဟိုပါလေမစုထားတဲ့ပတ်စံကြီးလည်းအများကြီးမရှိဘူးအမမိသားစုအမထောက်ပံ့နေရရှိကွာဒီလည်းမြန်မာနိုင်ငံချင်းနေလည်းမောင်ရုံညီမတို့တည်ရတိုင်းပဲအဲ့တော့ငါကိုငါဂယုမဆိုင်ဘယ်သူကဂယုဆိုင်မှာလဲအဲ့တော့အမတို့ကအမကိုဂယုအမတို့ကိုဂယုဆိုင်တာကိုသူကမကျင်တတ်ဘူး तू ကလေဘဝတစ်ခုလုံးသူ့ရဲ့ဟိုဗာလဲအဲ့ဒီထဲမှာသူကညှောက်နှံစေချင်တာ is so motherfucking toxic မသိလို့ရှင်ငါတို့ကစာမူတိုင်းနေကြာတယ်မသိလားစာမူတိုင်းနေဆိုလို့ရှင်လေသူတို့တခင်ညွန်းသူတို့ကလေဟိုထိုင်ရှိခိုးရတယ်ဆိုတော့လေဒီလား no bitch I am not အဲ့နေအမနိုင်သွားတယ်ဆိုတော့နောက်ဆုံးတော့ short ပေးလိုက်တယ် short ပေးလိုက်တော့အမကလည်းကြည်ကြည်ပြူပဲဟုတ်ကဲ့ပါကြံတဲ့ရက်တွေမှာကျမစူးစမ်းပါမယ်ကျေးဇူးတင်ပါတယ်အချိန်ပေးပြစကားပြောပေးရတဲ့အတွက်ဆိုပြီးအနံပြီးပါအောင်နောက်နေတဲ့ကြာတဲ့ကြောဘာသာချောကလေ तू မဟုတ်တဲ့အတိုင်းပဲဆီယမနေကောင်းလား high five is he okay is he okay အမ manager မကတော့လေဒီလားအမကိုလေစောင့်မြင်ကြတာအဲ့တော့အဲ့ထီတခုပြောပြမယ်အမမနေ့ကတော့ကလေးတွေအမစာတင်တယ်စာတင်တော့သူတို့ရဲ့ no ပါလေတကားနေရအောင်လေဒီလားအမ work မှာ bully ဟိုလောက်ခံရတဲ့အကြောင်းเนาะခဏလေးပြောပြမယ်เนาะဒီလားအဲ့ဒါကိုဖွင့်တကားကိုဖွင့်ထားတယ်ကွာအမရဲ့အတန်းအမအတောင်တကားကြီးဖွင့်ထားပြီလေသူကဟိုဘက်မှာလုံနေအဲ့တော့ကလေးရအာယုံမရအောင်အာယုံမတော့အမတကားထပိတ်တာပိတ်ထားမပိတ်နဲ့ဖွင့်ထားဆိုပြီးလေလာအမရဲ့လက်ကိုအဲ့လိုဖွားဖြစ်အဲ့တကားနဲ့နှက်ညက်သွားသေးတယ်အမလက်ကလေးသေးလားလက်ကိုအမြဲပြန်ဆွဲပြီးပိတ်မယ်ကျမကလေးရအာယုံမရလို့ဒါကျမရဲ့အတန်းအဲ့ဒါအဖွင့်ထားသူ့ရုပ်ချက်လိုမျိုးရောမပြမယ်နော်ရမယ်ထုံးတော့ကြီး oh shit အဲ့လိုရုပ်ကြီးပါဆို psychopath ရုပ်ကြီးတီးလားအဲ့တော့အမကလည်းဟိုကဖြစ်မဲ့မိယာကိုကျမကလေးကိုဖြစ်တယ်ငါနားထောင်ချင်းတော့ငါနားထောင်ညားထောင်ချင်းအတန်းနဲ့ဝင်နားထောင်တကားပိတ်မယ်အဲ့ဒါကိုမောင်လေးတို့ရေးတီးလားအမကားထားလို့ဆိုအမလက်ကိုအဲ့လိုအတင်းတွန်းတာသိလားအတင်းတွန်းတာအဲ့လိုအတင်းညှစ်ပြီးတော့တွန်းတာအဲ့ဒါအမလက်ကိုလို့ဖယ်လိုက်ပြီးအမကျမကိုမထင်ရနော်ကျမကိုမကင်နဲ့နော်အဲ့ဒါကိုမရဘူးဒီဘက်လက်ကိုမိလည်းမရဟိုဘက်လက်ကိုအတင်းတွန်းတယ်သိလားအဲ့မိမလေးသိလားအဲ့မိမတော့ပြုံးပြီးတော့လောက်တာမောင်လေးသိလားမောင်လေးညီမလေးတို့ပြုံးပြီးတော့လေအဲ့လိုပြုံးပြီးတော့လေမျက်နှာကြီးအဲ့လိုမျိုးငခုံးမိုက်လို့ဖြီးပြီးတော့လေပြုံးပြီးတော့အတင်းအောင်တွန်းတာစိုက်ကိုပတ်ကြီးလို့ပဲသိလား तू ကလေသိလားကျမမကင်နဲ့တော့လို့ပြောလဲမရဘူးအဲ့နောက်ဆုံးမှကလေးတွေကလေလှမ်းကြည့်ပြီးဆီယမရေရန်ဖြစ်နေကြရလို့ပြောတော့မှ तू ရက်ပြီးတော့လေအင်းနဲ့အကြီးတန်းနဲ့လာလို့ရှင်တကားပိတ်လိုက်မယ်ဆိုဖြစ်သွားအောင်အဲ့လိုအမမှာ workplace bully တွေရှိရပါလို့ဆိုတော့လေဂျပန်ဆီယမတွေကလေတခုဆိုဟုတ်ကဲ့ပါရှင်မခံနိုင်တော့မှပျောက်သွားတာတွေငိုယိုပြီးတော့ပြတ်မလာတာတွေဖြစ်တယ်လားအမတို့လိုမျိုးအမတို့လိုပြောရဲဆိုရင်မရှိကြဘူးဘာဖြစ်လဲဆိုသူတို့ mindset တွေကအဲ့လိုပြောရဲဆိုလို့ရှင်သူတို့ကရိုင်းနေလူရမဝင်ဘူးလို့ထင်တယ်အမတို့ကတော့အမတို့ကိုအမတို့စောက်ရှာနိုင်လို့ရှင်ဒါတန်မာတဲ့ strength လို့ပြောအမတို့ခေါ်ရပါသေးလားအဲ့တော့အဲ့ဆိုအမကိုဟိုးရင်เนี่ยအမဆဆဝင်ကြတဲ့ကြည့်လို့မရသူကလေဒီလားရှီရိုမဲတမီတေလို့ဆိုတော့ bitch ပါနော်私の子ねအဲ့ bitch ကအမကိုကြည့်လို့မရတော့အမ view site လား no I don't give a fuck do you think I give a fuck where's my fuck at up there down there how many fuck do I give zero bitch anyway ဇာတိကတော့ workplace drama လေးပေါ့နော်အဲ့နေကတော့အမအတွန်းခံရတယ်ဆိုရင်အမကမြန်မာလူမျိုးဖြစ်တဲ့အတွက်ကြောင့်မလို့အမသူ့ကိုထိလက်ရောက်လုံးဝမလုပ်ဘူးသူကအမကိုထိလက်ရောက်လုပ်တယ်အမသူ့ကိုလုံးဝမလုပ်ဘူးချစ်လို့မောင်လေးလို့ဂယုစားသိလားအမအရန်ကိုမနာဝါပဲနဲ့အမပြက်နာမဖြစ်ခြင်းလို့ဒီဟာကိုအမ
တီးခံပြီးတော့အမမသိကြအောင်ဆောင်လိုက်မယ်နောက်တစ်ခါထပ်ပြီးတော့ဝါဖြစ်လို့ရှင်တော့အမတိုင်တော့တိုင်မှာပေါ့ဒီလားအညက်မခံနဲ့နော်ဒီလားအညက်မခံနဲ့အခုကအမလည်းအရန်ဘာမှမဖြစ်တဲ့အတွက်ကြောင့်မလို့အမလည်းသူ့ပြန်ပြောလိုက်တဲ့အတွက်ကြောင့်မလို့အမမသိကြအောင်ဆောင်လိုက်မယ်ဒီလားဒါပေမဲ့အဲ့လိုဖြစ်ပြီးလဲအမထွက်တော့မယ်ဆိုတော့အိမ်တနေရာလေးဟူရာပျော်ရွှင်နေသူတို့ကတော့ပြားတုံနေတာပေါ့ပြားတုံတယ်ကြောင်ပြောက်တယ်မျိုးစုံငါတော့အေးစေးပဲအဲ့တော့အမအရင်နေ့ကပြောတဲ့အတိုင်းပဲအမရဲ့နာကိကဘာဖြစ်မလဲမသိသေးဘူးဆိုမဲ့ the world is my oyster so I'm free as fuck လောလောပါပြီအောင်မြင်ပါပြီအမကြိုက်တာလုပ်လို့ရတာ okay အဲ့တော့ဒါပါပဲရှင်နောက် update တွေအမဘာလုပ်မလဲဆိုတာကိုနောက်မှပြောပြမယ်เนาะဒီလားအခုလေးတို့ညီမလေးတို့ entertainment ရအောင်လို့ entertainment ဖြစ်လာတော့ငါလည်းမသိဘူးမဆက်စုချင်တဲ့သူဝင်ကြည့်လို့ရတယ်ပါဒီလားအမကိုဘောကာရီရောအမချစ်တယ်အိမ်မှာလေဒီလားအဲ့ဒီဂျပန်ဆီယာမရဲ့ဆီယာတွေအမကိုအရန်နားလည်ပေးတဲ့လူတွေရှိရကွာဒီလားအဲ့တော့ problem အမရဲ့ colleague ဒီကိုဘောကာရီမဟုတ်ဘူး problem ကအဲ့ဒီ management မကောင်းတာရယ် personality မကောင်းတာရယ်ညာလိုင်းပြောတာရဲ့ဥပဒေနဲ့မညီတဲ့ဟာတွေမျိုးစုံလုပ်ပြီးတော့လုပ်တာ black company ဖြစ်တာအဲအကြောင်းမှထွက်တာအမိုက်ကိုဘော်ကာတွေကကောင်းတယ်တော်ကောင်းတယ်အမောက်တို့လို့ရှိရင်ဖြစ်တာဆီယမနေကောင်းလားဘာဖြစ်တဲ့ညာဆီယမဘာဖြစ်တဲ့ညာဖြစ်တဲ့တော်လိုက်တာနော်ဒီလားမြန်မာလူမျိုးတွေကဘယ်လိုမျိုးနော်ဒီလားမြန်မာစာလေးတင်ပေးပါအောင်အဲ့လိုမျိုးရှိရယ် anime အကြောင်းတွေလည်းပါလေပြောရဲဆိုတော့အမကလေးတွေရောအဲ့ကိုဘော်ကာတွေရောခွဲရမှာဆိုတော့စိတ်တော့မကောင်းဒီလားအမဘလို့ဆိုတော့ညီမဂျမရောက်ကြတဲ့အမဒီအလုပ်ကလေးမှာပဲအမ2နှစ်ရှိပြီလေကွာဒီလားအဲ့တော့ memories တွေလည်းအများကြီးပေါ့ဒါပေမဲ့အမကိုတန်ဖိုးမထားတဲ့အလုပ်မှာအမမလုပ်ဘူးဆက်ပြီးတော့ okay အမတခြားအလုပ်မှာလာစာပိုးနေလေဂယုမဆိုင်ဘူးအဲ့တော့အမရဲ့ဘဝရောအမတည်တည်ချာချာ focus လုပ်ပြီးတော့ရှောက်ရှင်တဲ့အတွက်ကြောင့်မလို့စာယောနာရာanyways 見ててくれてありがとうございました。次のビデオに会いましょう。